ဟုတ်တယ်ရှင်ရဲ့တားရည်ထဲမှာအကြီးဆုံးသားမအေဘူးလည်းအရန်အလိုက်တိတဲ့သားမအေဘာလုတ်ခိုင်းမအေဘူးလည်းကုညီချင်းစိတ်ကအပြည့်ရှိရယ်မအေ12နာရီတစ်ချက်အရေးကြီးကိစ္စရှိလို့တငယ်ချင်းမို့မမေကိစ္စမဟုတ်မမေရဲ့တငယ်ချင်းကိစ္စတွေအရေးကြောင်းရှိလို့ရှိရင်လည်းသူ့ဖေကနှိုးလို့ရှိရင်ဘယ်တော့မှမျက်စိပြမျက်နှာကျဘယ်တော့မှမဖြစ်တဲ့ကလေးမအေနဲ့ဖေနဲ့အတွက်ဆိုအစင်တစ်အမြင်နဲ့ရှိနေကလေးအရန်လိမ့်ပါလားမမေဘယ်လိုလဲကန်ကောင်းတဲ့လူပဲဆိုရမှာပေါ့နော်တားတွေ9ယောက်တည်းမှာအလိမ္မာဆုံးတရက်ခလေးလည်းအကုန်လိမ္မာတယ်တခါလေရရင်တမိပေါက်တယောက်ဆုံးပေါ့တယောက်လောက်ကဖောက်တတာပေါ့ဟယ်လိုတော့ဟုတ်ကဲ့တက်နေပါလိမ့်မယ်ကျေးဇူးတင်ပါတယ်လို့တားကြအရန်လိမ့်ပါတယ်မမေတို့ကမှလည်းချစ်ခင်စိတ်ပြည့်ရှိရယ်ဘာပြောမှ4-3-5အားလုံးချစ်ပါတယ်တော့သားမျိုးလည်းဖြစ်ပေးပါလား